阿丹的一娃表现人间作古罗盘生他的一定无言玛利亚
ဒီကျွန်တော်လောကီတန်ရှင်ရဌာနတဲတော်အကြောင်းလေ့လာပါမှာဖြစ်ပါတယ်ဆူတောင်းကြပါစို့မြတ်တော်ရှင်ဖတ်ထားရမြတ်စွာဘုရားယနေ့အလွန်ရည်ကြီးသောကောင်းစဉ်ဖြစ်သည့်တန်ရှင်ဌာနတဲတော်အကြောင်းကိုလေ့လာသောအခါမှာကုရောရှင်သာသမီတို့နဲ့ကုရောရှင်အတူပါရှိတော်မှာတန်ရှင်တော်ဝိညာဉ်တော်ဘုရားသာသမီတို့သွန်သင်လမ်းပြတော်မူပါ
Kuroshin Kedinian Lansing Kongs of Tishin Alan and Makurushin Mazarumba. Kadopia in Amana, Udilimus, or sit down to Nakang by Pataway of Nusopia. Amen. The nature of Loki Tashiantana, Tedo, Lila the Machipare. The Jungu, Lila, Jong Yangano, Dana Kanji, Shiko Lila Kama, Tashiantana, Jong Palan, Diabre, Tashiantana, Shum Charis, Jong. Down down it, but the look, David Pomodishin Alan and we are. ตั้งชื่อฐานะอาจารย์โอลีลาชินในဖြစ်ပါတယ်ตั้งชื่อฐานะเสียเจ้าเจ้าอาจารย์ถ้าเราเจ้ามีอะไรอันใดมั้ยชื่อชื่อโรงอ่ะตั้งชื่อฐานะบ่เว้ยอีตุลาลิมีโตเรมาเตกันเนี่ยเดิมมาปี้ท่าเลยส่วนจนตุ่ยเสียบาเลยทีมาตั้งชื่อฐานะเตรปุ่งตุ่ยอะไรอันใดมาเว้ยเมื่อตะคูอ่ะเลวากะได้มาคิดออกอะเตมคันเดกินกะไอ้คิดกาลามาอะเตชินนี่ถ่ายกะเจอลูกตาดิฮะ ဘယ်လိုအဖြစ်ကတ်တင်ချင်းရခဲ့ကြတယ်လေတကင်းခရစ်တော်ဘုရားဒီကဘာမြေကြီးပေါ်မှာဘာကြောင့်ကြောက်ကြွဆင်းလာတယ်ဆိုတာကိုကျွန်တော်တို့လေ့လာခဲ့ပြီးဖြစ်ပါတယ်ခရစ်တော်မိမိတို့ရဲ့ပုဂ္ဂလိကကတ်တင်ချင်းအနေနဲ့လက်ခံယုံကြည်ခြင်းအပြင်သာကတ်တင်ချင်းရရှိနိုင်တဲ့အခြားဘယ်နည်းလမ်းနဲ့မှကတ်တင်ချင်းမရရှိနိုင်ပါဘူးဒီအမှန်တရားကိုတမန်ကျမ်းစာမှာရှင်းလင်းပြသားစွာဖော်ပြထားပါတ
ပြီးတော့ဒီလိုပုံစံမျိုးဖြစ်ပါတယ်အတွေးအပြင်ပူဇော်ရတဲ့အကောင်လေးအပြင်ပူဇော်ရတာကျွန်တော်တွေ့ရှိရပါတယ်ရှင်ရှင်တို့ကကာယီနာနဲ့အာဘီလာတို့ရေးပူဇော်ခြင်းကပောက်ချန်ခန်းကြီးလေးငယ်တောင်းကနေခွန်းနဲ့မှာတွေ့ရပါတယ်တယောက်ကအတွေးနဲ့ပူဇော်တယ်တယောက်ကတိုးလေးနဲ့တယောက်ကတော့ဟင်းဒီဟင်းရွက်အဲဒီကုမှာဘုရားသခင်အားဆိုလို့ရှိရင်အတွေးနဲ့ပူဇော်တာကိုလက်ခံပါတယ်ဘာအသေးပဲလေ
ကျွန်တော်ကတော့ဒီနေ့ကျွန်တော်ပြောပြချင်တာကတော့အတွေ့အကြုံတွေကိုတင်လို့အာရေပလင်ပေါ်မှာငါပေးပြီလူအပြစ်ကိုဖြစ်တော့အရာကအတွေ့အဖြစ်တည်းလို့ဖော်ပြထားပါတယ်။နောက်ဟိဘဲဩရစာခန်းကြီး 9 ကပောက်ချန်ခန်းကြီးလေးငယ်လေးမှာအာဘေလာဒီလည်းမိမိတို့စုတွေဥဖွာသောသားအချို့နှင့်တို့စီဥကိုဆောင်ခဲ့ထာဝရဘုရားဒီအာဘေလာနှင့်သူပူဇော်တကားကိုပမာဏပြည့်တော်မူ၏ဟေဘဲ အတိပ္ပယ်တော့ဖျားသခင်လိုချင်တာကဝတ်ပြုတ်ကိုကွယ်ခံခြင်းပဲဖြစ်ပါတယ်သူအတိပ္ပယ်ရှိပါတယ်အတိပ္ပယ်ကသိုးလေးကိုပူဇော်တဲ့ကတတ်တဲ့အတွေ့အကြုံလုံးနေအတိပ္ပယ်အပြစ်မဲ့သိုးလေးကသူ့အပြစ်ကိုဆိုလို့ရှိရင်ခံသွားရပါတယ်ဒီနေ့အပြစ်သူကအသက်လွတ်သွားတယ်ဒါကိုပုံဆောင်ရင်းဖြစ်ပါတယ်တနေ့ကျတခင်ခရစ်တော်ဖျားလာရောက်ပြီးတော့လူစားတိလာယူပြီးတော့အပြစ်ကိမဲ့တဲ့ခရစ
ပါကြောင့်လဲဆိုရင်ဝုတ်ပြအကျန်အခန်းကြီး၁၉နဲ့ငယ်၁၁မှာအကြောင်းမူကားကိုခန္ဓာအတက်ဒီအသွေး၌တည်တင်းတို့ပြည့်သောအပြစ်ကိုပြည့်စေခြင်းကထိုအသွေးကိုတင်းတို့အားရပ်ပလင်ပေါ်မှာငါပေးပြီလူအပြစ်ကိုပြည့်သောအရာကအသွေးဖြစ်သည်အသွေးမတုံလောင်းမဲကျွန်တော်ပါလဲအပြစ်မရှိလွတ်ခြင်းမရှိပါဘူးဒါကိုသင်ကြားပေးခြင်းဖြစ်ပါငါတို့အစာထိုးခြင်းကိုလည်းသင်ကြားပေးခြင်းဖြစ်ပါတယ်တိုးလျာအစာထ
ခရစ်တော်ဟာလာရောက်ပြီးတော့စာထုပ်အသေးခံရမယ်အပြစ်မဲ့တဲ့သိုးလေးအသေးခံတယ်လို့ပဲအပြစ်မဲ့တဲ့ခရစ်တော်ဖျားလာရောက်အသေးခံတယ်အသွေးကိုပေးရမယ်ဆိုတာဖော်ပြခြင်းဖြစ်ပါတယ်ဒါကြောင့်ယေပလိမုံမှာပေးတဲ့ခရစ်တော်ရဲ့အသွေးကိုပုံဆောင်ခြင်းဖြစ်ပါတယ်ဒါကြောင့်လူအပြစ်ကိုဖြေတဲ့အရာကတော့အသွေးပဲဖြစ်တယ်လို့ဖော်ပြထားပါတယ်ကိုလိုသဲဩရစာခန်းကြီး 1 ငယ် 19မှာထိုယာတို့သည်နောက်ဖြစ်လက်တန်းသောအရာတို့အရေးဖြစ်ကြတယ်ကိုမူကခရစ်တော်ကိုဖြေသိုးကလေးနဲ့ဝုပြုကိုကွယ်တဲ့အတိတ်ဘက်ကတော့အရေးပမာဝုပြုကိုကွယ်ခြင်းဖြစ်ပါတယ်ဘာဖို့အရေးထုတ်ပြလဲဆိုတနေ့ကျရင်အပြစ်မဲ့တဲ့သခင်ခရစ်တော်ဖျားသည် ဒီတိုးလေးပြင်မဲ့တဲ့တိုးလေးအသေးခံလို့ပဲလာရောက်ပြီးလူစားသည့်လာယူမယ်လာရောက်အသေးခံမယ်ဆိုတော့အရေးထုတ်ပြခြင်းဖြစ်တယ်တနည်းအားဖြင့်အနာဂတ်မှာဖြစ်ပေါ်လာမယ့်အကြောင်းအရာများကိုကြိုတင်ဟောထားခြင်းခရစ်တော်လာရောက်အသေးခံမယ်ဆိုတာကိုကြိုတင်ဟောထားခြင်းဖြစ်ပါတယ်ဒါကြောင့်အတိပဲတယောက်မှုရှိပါတယ်ဝုပြုကိုကွယ်ရှင်တိုင်းမှာအတိပဲတယောက်မှုအရေးရှိပါတယ်ဒါတဲတော့ရေဝုပြုကွယ်ကုပ်
chin kama, diluetore malle, toala, tatation, mabe, Piarkin, Piarkin, atune, to nebu, and reputation with Saukama. Timamia, time, tepa, le masolosin, preta, details of Nita, the John to share, to whoop you go away, boy, and dread. Some yasiadi, you don't detention, tanama lay out, whoop you go watching through pillow. Timasino, mean at time, eh? สอดๆก็จํานวนบาติออมเลยဆိုလို့ရှိရင်ဒီတဲတော့ဝင်ရတကားပေါက်ွားလဲကျွန်တော်တွေ့ရတယ်အဲဒီဝိုင်းတွေကိုကျွန်တော်ဝင်သွားမယ်ဆိုရင်ရစ်ပူဇော်တဲ့ဒီပလင်လက်ရှိတာကျွန်တော်တွေ့ရှာနောက်တစ်ခါအဲဒီတဲတွေဝင်သွားမယ်ဆိုလို့ရှိရင်ဖြင့်တော့ကျွန်တော်အခန်းနှခန်းတွေ့ရပါတယ်အပြင်မှာတော့ရစ်ပူဇော်ချင်းပြုလုပ်တာတွေ့ရပါတယ် ကျန်းစကားအပြင်ဟာဂျာလို့ခေါ်ပါတယ်ဒါတန်ရှင်တဲ့အခန်းကိုခေါ်ပါတယ်ဒုတိယအခန်းကိုကျွန်တော်တို့ကျန်းစကားအပြင်ဟာဂျာကျွန်တော်ခေါ်ပါတယ်အတန်ရှင်ဆုံးအခန်းကိုခေါ်ပါတယ်ပထမအခန်းထဲမှာကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင် ဆန်းကျင်ဘက်မြောက်ဘက်ပိုင်းမှာတော့ဗာတွေ့ရလဲဆိုလို့ရှိရင်ဘုတ်ဆက်တစ်ချက်တင်ထားတဲ့ဇပွဲရှိတယ်ဆိုတော့ကျွန်တော်တွေ့ရှိရပါတယ်။ဒီကကလကရှိတဲ့မှာတော့ပထမခန်းထဲမှာ ကလကနဲ့ကန်တာပြီးတော့ဒါပထမအခန်းလို့ခေါ်ပါတယ်တန်ရှင်းတဲ့အခန်းအကြာလို့ခေါ်တယ်အဲ့ဒီကလကအထဲမှာတော့ဗာတွေ့ရလဲဆိုရှင်ပဋိညာသစ်တာတွေ့ရပါတယ်ပဋိညာသစ်တာထဲမှာဗာတွေ့ရလဲဆိုရင်ပညာတော်၁၀ပါးပညာတော်၁၀ပါးထားတဲ့တစ်တာရဲ့အပေါ်မှာအဖုံးရွှေဖုံးရှိပါတယ်ဒါကပါလဲဆိုဘယူနာပလင်လို့ခေါ်ပါတယ်နောက်တစ်တာရဲ့တစ်ဖက်တစ်ချက်မှာတော့ကောင်းကင်တမန်နှစ်ပါးရှိပါတယ်
ြည့်နေတဲ့ပုံတစ်ဖက်တစ်ချက်မှာကျွန်တော်တွေ့ရှိရပါတယ်
ပြင်ဘက်မှာကျွန်တော်ကြည့်လိုက်တဲ့ခါတော့ဘာတွေ့ရလဲဆိုလို့ရှိရင်ရေပြောကြီးရေပြောကြီးတွေ့ရတယ်နောက်ပြီးတော့အပြစ်သားတွေ့ရတယ်အပြစ်သားကမိမိအပြစ်ရှိတယ်လို့သိတဲ့ခါမှာသူကဒီတိုးလေးကိုခေါ်လာပါတယ်တိုးလေးခေါ်လာသူ့အပြစ်တွေကိုပြောပြပြီးတော့မှဒီတိုးလေးရဲ့ခေါင်းပေါ်သူ့ကိုလက်ကိုတင်းတယ်တင်းပြီးမှဒီတိုးလေးကိုသူ့ကိုယ်တိုင်တတ်ရပါတယ်တပီဒီအသွေးကိုခမ်းရတယ်ဒီအသ
Sagashima, Pianava. A day begaro, who dancing no canemas of Pinato Shiva. ဒီပြတ္တဟာပြညတ်တော်လုံကြည့်တဲ့အတွက်ပြညတ်တော်ဟာဘာတောင်းဆိုလဲဆိုလို့ရှိရင်အပြည့်ရဲ့ဘုခသေခြင်းသေတန်းဆိုတာတောင်းဆိုပါ။ဒါကြောင့်ဒီအတွင်းနဲ့ပြစ်စားပါ။ပြည့်ရဲ့ဘုခသေခြင်းဆိုတာအပြည့်ကိုတောင်းခြင်းဖြစ်ပါတယ်။ဒါကြောင့်ဒီအပြည့်ကိုလာရောက်ပြစ်စားပြီးတော့ဒီပထမအခန်းထဲမှာပလကရှိမှာဖြန့်ခြင်းအပြင်စုပုံထားရဲဆိုတာကျွန်တော်တွေ့ရှိရပါ။ အဲ့ဒါကိုပုံဆောင်တဲ့အနေနဲ့ဒီမှာပြသခြင်းပဲဖြစ်ပါတယ်ဒီသိုးလေးရဲ့အသွေးကြောင့်သူကအပြစ်လွှတ်ခြင်းခံမှာဖြစ်တယ်ဆိုတာပုံဆောင်ခြင်းဖြစ်ပါတယ်ဒီအသွေးကိုဆိုလို့ရှိရင်တနစ်တာအတွင်းမှာအပြစ်လွှတ်တဲ့လူတွေကလာရောက်ပြီးတော့စုပုံထားတာကျွန်တော်တွေ့ရှိရတယ်တနေ့ကျရင်စီရင်ဆုံးဖြတ်ဖို့ရန်အတွက်ခွင့်လွှတ်ခြင်းခံရတဲ့အတွေးတွေဟာဒီမှာလာပြီးစုပုံထားတာကျွန်တော်တို့တွ
ဒီတန်ရှင်ဌာနတော်နဲ့ပတ်သက်ပြီးတော့ရှင်းလင်းဖော်ပြထားပါတယ်။ဟိဗျဲခန္ဒီကုတ်ငယ်တက်ကနေခုနှစ်မှာလောကီတန်ရှင်ဌာနတော်နဲ့ဆက်ဆိုင်သည့်အသေးစိတ်အသုံးဆောင်ခင်းကျင်းရေပြောရေးအရာဒါဒီအလုံးကိုထွက်မြောက်အောင်နဲ့ဆက်ငါးအခါနေ30မှာဖော်ပြထားပါတယ်။အဓိကဝင်ခန့်ခွေတဲတော်ဂန်းရပထမအခန်းတို့မဟုတ်တန်ရှင်ဌာနဂါကြီးရဒုတိယအခန်းတို့မဟုတ်တန်ရှင်သောအခန်း ငါကရေပြောရေးများသူတို့ကတန်ရှင်းဌာနတဲတော်ကနေခန့်အချင်းခံရတဲ့အမှုဆောင်များဖြစ်ကြပါတယ်။ဒါကတော့ကျွန်တော်မြင်ပြီးတဲ့အတိုင်းပဲတဲတော်ပုံဖြစ်ပါတယ်။ဘုရားသခင်ကတော်တယ်မှာမော်ရှိကိုဆိုလို့ရှိရင်တောင်းပန်ခေါ်ပြီးတော့တဲတော်ဆောက်ခိုင်းပါတယ်။ဘုရားသခင်ပေးတဲ့ပုံစံနဲ့သွေးမတင်းဆောက်ပါတယ်။ဒေဗေကတော့မင်းတို့မှာမင်းတို့နဲ့အတူငါလာပြီးတဲဖို့ရန်အတွက်လာနေဖို့ရန်အတွက်ငါအတွက်နေ
ဒီနေ့ဆက်ပြီးခီးစက်တဲ့အခါမှာဆိုလို့ရှိရင်ဒါတွေကိုအကုန်လုံးဖြုတ်ပြီးတော့သူတို့ကတနည်းအောင်ရွှေ့ရတယ်ဆိုတာကျွန်တော်တွေ့ရှိရပါတယ်အခုမြန်ရတဲ့ပုံစံအတိုင်းပါပဲတဲတော်မှာဒိုးလီဝင်မှုတကားကရှိတယ်ရေပလင်းရှိတယ်နောက်ချားမှာရေနှုံရှိတယ်နောက်တဲတော်ရှိတယ်အပြင်မှာတော့ဒိုးလီကိုတတ်တဲ့နေရာရှိတယ်ဆိုတာကျွန်တော်တွေ့ရှိရပါတယ်အပြင်မှာတော့ပြိတ္တတရားတဲထိုးပြီးနေကြတယ်
ဒီနေ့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 ဒ
င်းစီမင်းကိုတုံတင်ပေးထားခြင်းဖြစ်ပါတယ်အစားထိုးတဲ့စီမင်းကိုတုံတင်ထားတာဖြစ်ပါတယ်နောက်မှာဂန်းငယ်အနေနဲ့ရစ်ပူစော်မဲ့ရစ်ကောင်ကိုမတတ်မီအပြစ်သားကမိမိရဲ့လက်နှစ်ဖက်ကိုရစ်ကောင်ရဲ့ခေါင်းပေါ်မှာတင်ရပါတယ်နောင်တရသည်ပြည့်အပြစ်ကိုအပြစ်မဲ့တဲ့သဘောလေးအပေါ်လွှဲပြောင်းပေးလိုက်တဲ့အသေးပဲဖြစ်ပါတယ်မိမိရဲ့အပြစ်ကိုဖော်ပြတောင်းပန်ပြီးတော့ရစ်ပင်ရစ်ပြောင်းကိုပြောပြတဲ့အခါမှာသူအပြစ်ကိုဆိုလို့ရှိရင်အပြစ်မဲ့တဲ့သဘောလေးပေါ်လွှဲပေးလိုက်တဲ့အသေးပဲပါပဲနောက်ကကြီးနေတဲ့တောင်ချရတဲ့ရစ်ပြောင်းကြီးကရစ်ကောင်ရဲ့အသွေးကိုခံပြီးတော့တန်ရှင်းရအခန်းထဲမှာယူသွားပါတယ်နောက်ပြီးတန်ရှင်းသောအခန်းမှာလည်းပဲပြဖြန်းရတယ်အဲ့လိုပြုလို့လေးရှိပါတယ်ဒီနေ့စဉ်ပြုလုပ်တဲ့ဟုတ်ပြုကိုယ်ခွင့်မှုဝီနီအထုံးအဖွဲ့ရာနောင်တရတဲ့လူတွေအပြစ်များဟာနေ့စဉ်နဲ့အမျှတန်ရှင်းရဌာနမှာစုပုံနေကြတာ
ဒီတန်ရှင်းထဏာကိုတကြောင်စေချောရန်လိုအပ်လာတယ်ဆိုတာကျွန်တော်တွေ့ရှိရပါတယ်။နံပါတ်၁၆နေနဲ့နေဆုံးအပြစ်ပြနေကြီးဆိုတာရှိပါတယ်။အဲ့ဒီအပြစ်ပြနေကြီးရောက်တဲ့အခါမှာနောင်တရတဲ့အပြစ်သားရဲ့အမှုအခင်ကိုပြန်လဲသုံးသပ်ပုံရံအတွက်ဆိုတော့စုပုံထားတဲ့အပြစ်တွေကိုပြန်လဲသုံးသပ်ပြီးတော့စီရင်ဆုံးဖြတ်ရပါတယ်။အပြစ်များကိုနောက်ဆုံးဖယ်ထုတ်ရပါတယ်။အပြစ်သားအဲ့ချိန်မှာလု
Mimi Gogo, Seka suit down a bomb, Pippa, Epe, or Sakanina, Nenema, General suit down a kama, David Shiva, Mita Najin, let all suit down chin. Pyatkinama suit down a kama, General at the Dama solution, Mita Najin, Legend Shiam, Chichin Mitao, Piadame, Janity of Quinlam, Quinlo Pira General Nitan Dualam. Okay, Quinlichin Machine solution, General Pyatkin, Seka chin, suit down chin ha, David Mishibao, Pyatkin and Lekamus, General Dreshiavare. ဒါကြောင့်မေတ္တာနိုင်ကျင်လည်းသောဆက်ကချင်းဆူတောင်းချင်းလိုအပ်တယ်ဆိုတာတွေ့ရပါတယ်။ဒီရုပ်ဇောချင်းမှာဘာကိုသုံးသင်ပေးလဲဆိုလို့ရှိရင်တိုးလေးကိုခေါ်လာပြီးတတ်တဲ့အဓိပ္ပာယ်ကတော့တိုးလေးကိုပါပြီးလို့ခေါ်လာလဲဆိုလို့ရှိရင်သူအပြစ်ကိုသူသိလို့သူနောင်တရရပြီးတော့အစားထိုးအနေနဲ့တိုးလေးကိုခေါ်လာပြီးတော့တတ်ရချင်းပဲဖြစ်ပါတယ်။ခွင့်လွှတ်ခြင်းကိုရယူခြင်းပဲဖြစ်ပါတယ်။ဒါ
me quilluchin, Yashima darling, no getting jen, dread, Sicham Yashima pitted, so don't think patient pitted, so I do it. Tell away to my yipuzore, David Gado, Kito Lewaka daima, Layo de Camago, don't a yipuzo, chin, apian piatajin piba. A pita, maybe a pishiman de Kama, to the Yarame, does not do Matebo, yan dread. Jalkan account later come up, you made a totally good to call Iabai. And I got a pago, 92 pillars, you made at the King Credo, 92 pigeon pibare, Dito cola, video to a pico, one chat down, beaten now by ma, Ditole, gamo, leco, tene, lepion beaten now by ma, Ditole, to go I met Tayabare. You be a gaddy, twigo, cayabare, Kamima darling, Ditero, win, tego, win, video, tero, potama canemati, a twigo, to a pepian video, subum tares, or drill. A day, no diare, pita, diare, a pico. The nature and seeing some people yan dread, but my dead or dema, supon tied to tares, so I'll pop your chimney pipa. They are crit or lavagarema, they can't ya pin. Getting in yame, a pillaging kayame, so I will donate yipuzo, chin up in piata china pipa. Shima Korean can eat on a sechama, piatakin tada with Yonji dot to a pound of the Pessi chino maya. Tara de go yazi chenga, piatakin and mimi night the body of tadago, son of Moody down, logi dadu, chidomi. Keto pia, general, a pico, la yau pio, pisamelu, a pico, thin moon, chimelu, and in it, jotin bido, dole net, whoopi go watching, a pin, popoma pitch and pipare. The nature, a pin made it, dole, a thin candle of a keto pia, la yau, a thin candle, a pit jiggle, pisame, sura, yonchi chin, a pin, some yachin, pipare. Yeji, Tanshin, and Tanane, Kongi, Tanshin, and Tanau, Nanshin, Lila, she may pibare. Pogaro, Kongi, and Tanshin, and Tana, Eddie Ponsango, Yeji Boma, Piatin, Peter, Dread, Moshiga, so she may pibare. Tell me, Yeji, Tanshin, and Tana, Kongi, Tanshin, and Tana, Nanshin, Lila, she happened. Getting chin, see my game, season now, General Shishin, Lily, Timmy, and Allen, and this, Rajan, Pishiava. Yeji, Tanshin, and Tana, Patama, Kanema, Pilot, Yagaro. Nelson would be cooking daily service pupper. And my pity go general soup on tower. The Nepia Kajama Dali, the epity of Pianle, Bido, don't that day, don't that be my some church at Charles, right? CNS, right? You know, Christian. Tagaro General Julie Murray would be cooking on Ted or Emma, attention or Kanema, Pilu Yales, right? General Christian Valley. And in my Batuan is a Kuna Pelin Shire, attention or Kanema, Kuna Pelin Shire. I'm a pinna of Savate, Dale, Sidious Rajan, Tricia. Alma, ye be all just looking general, a pitre, Muncha, Taman Pide, a pit pillow chink sago, some your pinny there, Rajan, Tricia. Alma chisel opening shire. Now, Piashi, Quinlochin, Kanzara chisel, don't get in, Yashi mess with a pons and a pipa. Now, come here, ma, ye need a dancing or canning a kit of ya, general, a dread, a mood or some yet pinny of pons on chin pipa. Mejibama, then need the chain. Tan Sin no Kanema, Tanshina Tana Sit your chancellor Shibare, and it is in Pilo Aure. To lead you so by Yenny Crit of Yakong, Tan Sin Song Tanadema, General Catinian Yabu Yandre,
ကျွန်တော်တို့အတွက်ဆက်လက်ပြီးတော့ဆောင်ရွက်ပေးနေရတဲ့အမှုကိုပုံဆောင်ထားခြင်းပဲဖြစ်တယ်ဆိုတာကျွန်တော်တွေ့ရှိရပါတယ်။အဲဒီမှာကျွန်တော်အပြစ်လုပ်တယ်အပြစ်ကနေဖြစ်လို့ဖြစ်ရှင်ရဖို့ရတဲ့ကျေးဇူးတော်ပလင်ပေါ်မှာအသွေးတော်တုံးလုံးရပါတယ်။ဒါကြောင့်ဘုရားရှင်ခရစ်တော်ဘုရားကျေးဇူးတော်အဖြစ်ကျွန်တော်တို့ကယ်တင်ခြင်းရရှိမယ်ဆိုတာပုံပုံမှာပြုခြင်းဖြစ်တယ်ဆိုတာက
Kayami Chang, Yayin or Sene, Jesuro, Blendo, Dowin, Chinka Chakong, and Kopia Tower. A debia general Kong, Tashan, Tanama, Kito Pia, General Dre, a Mudo Sanya Binid, General Dre, Pidi Pilu Pishin Binid, Diasi in the Chimpibari, El Loka Ludari, Lokama, Tashineka, Mitane, Chine Tola Buyan Dre, the Jesuro Bling was Lushin, Yegons on a Dowin Chinkanamo, Piakin at the Najin, Yayu Buyan Dre. ပုံပေါ်ထားခြင်းဖြစ်တယ်ဆိုတာကိုကျွန်တော်တွေ့ရှိရပါတယ်ဒါကတော့ဒီပုံနှမတရားလားဆိုလို့ရှိရင်တနည်းတစ်ချိန်ဝပြကိုကိုရဲ့အခါမှာအသုံးပြတဲ့စိတ်ပဲဖြစ်ပါတယ်တနည်းပြတဲ့အခါမှာတနည်းပြတဲ့ခုနလမြောက်ဆယ်ရက်နေ့မှာဂျီလူမျိုးများဆိုလို့ရှိရင်အဲ့ဒီအချိန်မှာလာတဲ့အခါမှာစိတ်နှကောင်သူတို့ခေါ်လာပါတယ်အဲ့ဒီစိတ်နှကောင်ဆိုလို့ရှိရင်ကျွန်တော်မဲခွဲရပါတယ်မဲခွဲပြီးတော့တ
ကျွန်တော်တို့ရှိရပါတယ်ကိုရောထာဝရဘုရားအဖို့မဲကြတဲ့စိတ်ကိုဆိုလို့ရှင်တတ်ရပါတယ်ဒါဒီကျွလို့မျိုးတွေကဝုတ်ပြုတ်ခဲ့ခြင်းမှာအပိုင်းနှစ်ပိုင်းပါဝင်နေဆိုတာကျွန်တော်တို့တွေ့ပါတယ်ကိုရောထာဝရဘုရားအဖို့မဲကြတဲ့စိတ်ကိုဆိုလို့ရှင်တတ်ရပါတယ်ဒါဒီကျွလို့မျိုးတွေကဝုတ်ပြုတ်ခဲ့ခြင်းမှာအပိုင်းနှစ်ပိုင်းပါဝင်နေဆိုတာကျွန်တော်တို့ရှိရတယ်တဲတော့ရဲ့ပထမအခန
ပါတယ်နောက်ပိုင်းအပိုင်းကတော့တနစ်တာရဲ့နောက်ဆုံးတစ်ပိုင်းကတော့ပါလေခုနှစ်လမြောက်ဆယ်ရက်နေ့ရှိပါတယ်အဲ့ဒီခါကြမှာဒါလေသူတို့ကဒီအတန်ရှင်သောအခန်းလေးကိုရေးပြောအကြီးဆုံးကဝင်ရတာကျွန်တော်တွေ့ရှိရတယ်ဒါကိုဘယ်လိုခေါ်လဲနစ်စဉ်ပြီးတော့ကိုယ့်လိုခေါ်ပါလေဒီမှာပါတွေ့ရအကကြီးမှာနစ်စဉ်ကိုပြုတ်ကုတ်ကွက်ခြင်းအစီအစဉ်ကိုတဲတော်ဣဒုတိယအခန်းဖြစ်တော့အတန်ရှင
ကျွန်တော်တို့ရဲ့ဘုံရမှာဖြစ်ပါတယ်အဲ့ဒီဟုတ်ပြီကိုကွက်ချင်းအစီအစဉ်ကိုအပြစ်ပြနေကြည်ဓမ္မမဟုတ်တန်ရှင်းရထာနာဆေချောချင်းတို့ဂျူးလူမျိုးများကခေါ်ဆိုကြပါတယ်နမကံငယ်ဂျူးလူမျိုးတွေရဲ့ပြက်ကတိအရာနှစ်စဉ်တတ္တမလာဆယ်ရက်နေ့မြောက်တဲ့နေ့မှာကျင်းပနေရှိပါတယ်တနေ့မှာတစ်ချိန်ဖြစ်ပါတယ်ဒါကြောင့်နှစ်စဉ်ဝပြုကိုကွက်ချင်းလို့ခေါ်ပါတယ် ကာကြီးရစ်ပြောရေးကြည်သည်မိမိကိုယ်တိုင်နဲ့အင်းဒီနာများအဖို့အပြစ်ဖြစ်ခြင်းကိုပြပြနေအောင်အပြစ်ဖြစ်ရဲ့အတွက်စိတ်တငယ်၎င်းကိုဣတရီလအမျိုးသားပရိသတ်လက်မှခံယူကာစာရေးရန်ချရသည်ထာဝရဘုရားအဖို့စာရေးရန်ကြသောစိတ်နှင့်လွတ်လပ်လာအဖို့စာရေးရန်ကြသည့်စာတန်ကိုပုံဆောင်သည့်စိတ်ပြည့်ဖြစ်သည်အပြစ်ဖြစ်လို့ချင်းပြုလုပ်တဲ့အခါမှာဆိုစိတ်၎င်းခေါ်လာရတယ်မဲခွဲရတယ်ထာဝရဘုရားအဖ
Enu in Damia, a pipilu chingo, Martine Piluares, or Driave. Matu Tabima, Twigo, Teo, Udabima, Duas Lucia, Twigo Piamare, Debia, a Pekinsian, Lobima Dalin, Duga, a Teo Women Shiva. Nabadene, Sazoga Preta Tea, Ude Sego, Tabida Kama, Dukuran Tade, Dukuran Tuyo Kane, Pido Tanshima Kanego, Udabido, Sazoga, Pinato Seba, Tetae, Poma, Kina, Plen Shibare, Ediboma, Pianabare. Pajam Pinato, a Tanso Jega, a Pillo Ye. အသက်ကသွေးပြစ်တဲ့ကြသွေးကိုပေးဆပ်ရပါတယ်ကျေးဇူးတော်ပလင်ပေါ်မှာအပေါ်မှာပဲဖြန်းတယ်လို့ရှိမှလည်းပဲဖြန်းတယ်လူလူပြိတ္တရှိတဲ့ဘက်ကိုလည်းမျက်နာမူပြီးတော့ပဲဖြန်းတယ်ဆိုတာကျွန်တော်တွေ့ရတယ်။ဒီရေပြောကြီးကကိုယ်တိုင်ထောက်ရဖရာအဖို့စာရင်းကကြားတဲ့စိတ်ကိုတတ်တဲ့အသွေးကိုခံတဲ့တန်ရှင်းသောခံတဲ့ယူသွားတယ်။လူလူအတွက်ပြတောင်းမှန်းနဲ့ခုနပလင်ပေါ်မှာ
ตัวเนี่ยที่เดียร์ยาลงมาเส้นเจ็บไปเลยน้าเต้าอพยพมาชีเดียร์ยีเองตรงเนี่ยยี่ปุ่นจะเปลี่ยนกูเลยตัวอพยพตัวพี่ยังไปเลยตัวเนี่ยที่เดียร์ยาเรียนอ่ะแต่เช่นเนี่ยลูกเดบิวต์ยาไปเลยซาลูนี่เนี่ยน้าส่งยี่ปุ่นจีอาลูรูเตียลงเนี่ยสูบบุหรี่เนี่ยพี่กูตัวกูจะพี่ต้อมมันอยู่เตล่าพี่ไปเลยที่พี่อาลงมาแต่เช่นเนี่ยเดี๋ยวเสร็จก่อนชีไปเลยแต่เช่นเนี่ยเดี๋ยวซาลูงูปงส่งเนี่ยเสร็จก่อนมา น้องได้ยาเลยพี่ตายเลยพี่เดียวอารมณ์เต็มอยู่ที่เสกุสโลชินเต็มตัวลูกเดียวอยู่เฉยๆตัวเด็กกูสุดไหลไปแล้วที่พี่เนี่ยพัฒนาเสกุพี่สีไหลเดียวสูสีไปเลยน้าว่าสาเหตุเนี่ยพี่พิโรชินยาสีกูยังด้วยอีเดียร์ลาลูมิวอายุเท่าไหร่อ่ะอันนี้พี่พี่อันนี้จีมาสโลชินที่เสียใจมาตัวป่าวงจ้าไปเลยอาการที่ป่วยเรามาโคเรนป่าวงจีมาชีบุสโลชิน มีมีเอ็มยูก็ท้าวเซนเปเปเชนขามาพิบาร์ดีเอพีพีอันนี้จีก็เนสเซนเตียสีอันนี้พี่จูลูมิโอเลก็ตั้มมาพิโรอายุที่ที่ท่าจาร์เลยสุราจันโรตุสยาบาร์เดบิอาร์ดอัตยาสีเนียเนจิโลตุตั้มมาจาวาร์เดแต่จังที่เนียอิมจังอายุที่เด็กนี่พิบาร์เดคิดต่อท่านเปรูลายาเมสุรากูเตโรวาจันโรตุนทับพิบาร์เดเดบิอาร์เคดินยาของฉันบาลูอัมเนสุราจันโรลูกูเตโรวาตินทับพิจิพิบาร์ สาวๆก็ทุกสัปดาห์กูไปก็เช่นกันเนาะพี่แม่เด็กตัววัยอุตสาห์ทุกสิ่งพี่ไปสาวๆเช่นใครอะไรตัววัยอ่ะพี่แม่เด็กคิดดอกพี่เอาปงส่งยิ่งพี่ไปสาวๆเด็กคนนี้ที่ตัวสันนิลูกเว้ยแต่เนี่ยจะเห็นคิดดอกพี่อ่ะพี่ไม่ชิดอะไรเว้ยแล้วก็ลูกหลานเด็กเว้ยแล้วยาวไปด้วยเด็กเขามันตัวพี่อ่ะมันแต่กูพี่อ่ะมันสุรากูพอพี่ทักจีมีพี่ไปแต่ว่าตัวก็ที่ตัวสันนิลูกเว้ยยงจีเลยสิคิดดอกพี่อ่ะลูกตัว ยงจีเชื่อไม่พิบาร์พิเมเร่ตัววัยพิเมเร่คิดดอกพี่ลายเอาเด็กขันเชนตัวเด็กเกิดเชื่อไหมถ้าอุตรุยงจีเล็กขันยิ่งพิบาร์ถ้ายงจีเล็กขันในลูกาสโลเชนน้าส่งตัวพี่กูตีลายเด็กขันจะรับเนื้อตัวเลสโลเชนพี่กูคิดดอกเย่เลวากาเรนเชื่อมาลายเอาดามันยิ่งพิบาร์ปัตมาปีนี้ตอนนี้จีลายเด็กขันตัวพี่สีพี่สีมันตีเด็กขันมาตัวโคโก้ยาพี่เด็กคิดดอกเย่เชียนดอกูตัวลายเอาไป แล้วก็คิดดอกคนเดียวกันอยู่อะไรคันอยู่ก็คิดดอกสโลชินตัววันชาติออกมาบีนะตัวอภิเษกโอ้วันชาติออกมาบีเดนเอาไปมาอภิเษกรู้อะไรบ้างเนี่ยตัววันชาติพิจารณาเนี่ยเป็นพิจารณาตัวสโลชินชิเชมีตาวันเมื่อเช้าเนี่ยยินดีเช่นเปียบาร์แต่จะวันนี้ตีเด็ดตัวตีเปิ้ลเนี่ยสุรากุปมพอท้าจิมพิบาร์เลยแต่ก็เดินยาวจนเราไปรู้ว่าเนี่ยสโลชินน้องได้ยาบีรอคิดดอกพิจารณาวันชาติออกมาไหม เขาคิดว่าพี่ยังคุณลูกชิ้นอยู่ยังอยู่หรอน้าไปมาคิดว่าพี่ยังไปไม่วุ่นยิ่งสุดเจ้าสุดมีอะไรอยากสิมาพี่เด็กยินดีเชื่อพี่วันเนี่ยตัวมีอะไรพี่ยังมาพี่เด็กสุดอะไรตัวอะไรที่ตัวอวารสักครั้งนี้ต้องงามมาเป็นลูกพ่อพี่ทั้งเลยสุดงาดูเช่นเดียวพี่มาเช่นเช่นอาเป็นบ่เป็นไม่มีต้นอาชีพอยู่หน้าตรงนี้นี่ดูที่อาไม่เช่นสันดอเสียเจ้าเช่นอาเป็นละกันแต่เช่นเราวุ่นยิ่งเราเด็กพี่เป็นเช่นอาเป็นละกันงาดูกูเกิดเดินดูมือแ
ဖြစ်ပါတယ်ဆိုတာဘုရားရှင်တနာလို့အသက်ပေးတာအဲ့လိုယုံကြည်တဲ့လူဟာဆိုလို့ရှင်မိမိရဲ့ကိုယ်ပိုင်ကယ်တင်ရှင်အနေနဲ့ခရစ်တော်ယုံကြည်လက်ခံတဲ့ကဒုတိယမိုးခြင်းခံရပါတယ်နေခြင်းခံရပါတယ်ဆေချောခြင်းဒုတိယမိုးခြင်းနဲ့ဆိုင်တဲ့ဆေချောခြင်းတော့ဘုရားသခင်ကအဲ့လိုဆေချောခြင်းခံရတဲ့သာသမီဘယ်လိုဂတိပေးလဲတန်ရှင်သောဝိညာဉ်တော်ပေးမယ်လို့ဂတိပေးပါတယ်အဲ့ဒီတန်ရှင်သ
မိုးငင်းမှာအိမ်လုံးရှိတယ်အသေးပြန်နှစ်ချင်းမိင်္ဂလာနှစ်ချင်းကမိတဲ့အခါပထမအခါနဲ့ရအတင်းတော်တွေရောက်လာတဲ့အခါကျတော့အသေးပြန်ဆိုလို့ရှိရင်ဒီမုတ်ရှိတယ်အသေးပြန်ဒီမုတ်ငါတော့ဗာလဲဆိုလို့ရှိရင်အတက်မုတ်ဖြစ်ပါတယ်နေ့စဉ်နဲ့အများသမားကျန်းစာဖတ်ရခြင်းဖြစ်ပါတယ်နောက်ကျွန်တော်ဗာတွေ့ရလဲဆိုလို့ရှိရင်ကလကရှိမှာဆူတောင်းတဲ့ပလင်ရှိပါတယ်ဒါမေတ္တာနဲ့ကျင့်လ
chen pire. Now, you know, at that dama solution, at the pibin chen, the me quatanga, me go down, connetang, bow bones on lesson. Tanshin no winning no pire. Tanshin no winning no apia, lindy abiro. Tanshin no winning no air. At the pibin jam, you know, at that, at the pitwarao, at that door, at that and a shell lunching go, bones on your pipper. Down Luke, so I send the same shivare, to dear mochin. Signed, said George, Kedo Yunjila Kanakama, Dutia Mushim Kanye and Nichinkane, and Nabama Kedo, a good or dungeon or dungeon or winning or yawl.
တန်ရှင်တော်ဝိညာဉ်တော်ရတယ်တန်ရှင်တော်ဝိညာဉ်တော်ကျွန်တော်တို့ကိုပြုပြင်ပါတယ်အဲ့တော့အသက်တော်အသက်တာအပြင်ရှောက်လန်းနေအဲ့ဒီနေရာပြင်လူကိုကယ်တင်ခြင်းဖြစ်တယ်လို့ဖော်ပြထားပါတယ်တဲတော်ကတုန်တင်ထားတဲ့အတိုင်းဓမ္မတိကျမ်းထဲမှာလည်းဒီတိုင်းပဲတုန်တင်ထားတာတွေ့ရပါတယ်ယေကြီးတန်ရှင်ထံတော်တို့ရဲ့ဝုပြုကိုယ်ခွင့်အစီအစဉ်လက်တွေ့အသုံးချပုံကိုလေ့လာကြကြပါစို့မြေကြီးတန
ဒီမှာတော့ဒုတိယဆောင်ခန်းကြီးတောင်းငယ်ဆင်အားမှာ ဒီမတိဒုတိယဆောင်ခန်းကြီးတောင်းငယ်55မှာဘယ်လိုဖော်ပြထားဓမ္မဟောင်းကျမ်းစာများဟာလူသားတို့ဟာကယ်တင်ခြင်းပညာကိုပေးတယ်လို့ဖော်ပြထားပါတယ်။နောက်ဆာလ 58 ဆာလံ56ခုနှစ်ငယ်73မှာဖျားသခင်လမ်းဒီတန်ရှင်းခြင်းနဲ့ရှင်ကြောင်းဒါဝိဒ်တဲ့ပြန်ခဲ့ပါတယ်။အတိတ်ကဖျားသခင်ရဲ့ကယ်တင်ခြင်းလမ်းစဉ်ဟာတဲတော်ထဲမှာရှိတယ်လို့ဖော်ပြထားခြင်းပဲဖြစ်ပါတယ်။ဆာလံ96အငယ်16ဆက်ခုနှစ်မှာနောက်ဆုံးအောင်မြင်ခြင်းခရစ်တော်ရဲ့ဖြောက်မှတ်ခြင်းအကြောင်းဒါဝိဒ်ဟာဖျားသခင်တဲတော်အတွင်းမှာတွေ့ရှိရပါတယ်။နောက်ဆုံးလူသားရဲ့အောင်မြင
မြင်ရတော့အခါဝမ်းမြောက်ခြင်းတို့ရောက်ဒါခရစ်တော်ပြောတဲ့စကားဖြစ်ပါတယ်အာဗြဟံလက်ထက်နဲ့ခရစ်တော်လက်ထက်ကတော်တော်ကွာပါတယ်သို့တော်လည်းပဲအာဗြဟံကဒီတိုးလေးပူဇော်ခြင်းအကောင်လေးတွေပူဇော်ခြင်းအပြင်ခရစ်တော်ကိုကြွလာမယ်ဆိုတာယေရှုခြင်းဖြစ်ပါတယ်ဒါကြောင့်ခရစ်တော်ကြွလာတဲ့အခါမှာဆိုလို့ရှိရင်သူကဝမ်းမြောက်ခြင်းရှိပါတယ်ခရစ်တော်ကြွလာတဲ့အခါမှာဆိုလို့ရှိရင်သူကဝမ်
Young Chi though, I think Jesus or Jock getting Chino Yayai. Go Lord Yau Yadim Ho, Piatkin, the Nato Muya Pitati. Go Kudo Jock getting Domu Chino Yadim Ho, Topi Bedimia, Wajuasia, a quay machine, do Popatra on Tricia. Eddie appeared but the General Chitakama, Dimachino Pompia, General Kong and Nanga Yabu, Tawaya the Yabu at Kudio Nilangaro, Keto are Pienda in Pippa, Keto Mopavane, Tawaya Tesra Chino Mianimo. General Kabaya, a pit him, a giant. Also, much, you know, Saint Cust Ed Lupopiatari. Telakrito Piaga, a bit no man, Ninne Kabaji, Kabalu Damia, Ketemboya, and Great Chua Saint La Kiava, eh? He came to Yitawa, Luzari La Kiava. Now the good way he lived. Logamala, Tashin, Nitain Kiava, to donate the Daliva, to the Leve, a bit made it at the Danet to a Nitain Piata Wakere. Do you now like it, Nitayama Ponsamu Piba? Now by Jotin Hogan to Rai at Dine, a chain city kama. To a Lewaka and my debutor, I think Kanyavare. He died. Do they come be the Kama? Don't yet, Miadonima, Piamilo Shimmy and Tamiava. He rose to my Yitabare. The very man yet lays and even Nangan now Yachang Tiari to hobby and now by my gonging moon, Pianle Dejuare, Lupopia Tabar, he ascended. Now to say. To come here, Pian Dejua of Baloni, Yenich and Otero Lila, that he intercedes. They got Genodo Dreja, Pian Pichi and Mugu, Pilo Piniba. A video celebrate Pin Lu Pishin Pinivare, and in case of Pima Dalian, now so Pinataka Payme, Pedani Jack, Machana to Jalama Pibar. Now Pimelega Baji, Panzema Pide, Erigabaji Matune, do, General Tatello Susan Varoma Pibar. Ta Kedo Pinid, General Dread Yaldine, Pigani getting him a piece, Pites, or Dria. Tao General Yong Chilo, Shishiga Tolio Yong Chilo, Tolia Jesu Jong, getting in Yara, but a crypto Apino through his Ujin Pibar. Kuhaku Mobau, Piatin at the Naluba, so that Toli at the Naluba. Kokudo John Lakatin Yama Mahoba. Tajam Paduma Wachasia, John Shiba. Tao Shishiwa Tolio Puzores, Debagar, Pimere Kito Piao, Yoji Lakanjem Pibare, a Pimere the Toli
အသေးခံချင်းကြောင့်ပြည့်မဲ့တဲ့ခရစ်တော်ဘုရားအသေးခံချင်းကြောင့်သူတို့ကတည်ခြင်းရမှာဖြစ်ပါတယ်သူတို့ရဲ့ကုသကောင်းမှုကြောင့်မဟုတ်ပါဒါရှိရှိတော့ကိုပြကိုယ်ကကောင်မှာပြကြည့်တဲ့အခါဆိုဂျေဆုတော်အပြင်ပဲယုံကြည်တော်အပြင်ဂျေဆုတော်ကြောင့်ကတည်ခြင်းရမယ်ဆိုတာကိုသွန်သင်ထားတာတွေ့ရပါရေပူဇော်ခြင်းကဒါကိုသွန်သင်ပါတယ်ယနေ့ခေတ်မှာလည်းဒီတိုင်းပါပဲပြီးခဲ့တဲ့ခေတ်ကတော့
ဒါကြီးတဲတော်အရောကျွန်တော်ဘာတွေ့ရနေစဉ်အသက်တာမှာဘုရားသခင်ကျွန်တော်နဲ့အတူရှိဖို့ဖြစ်ပါတယ်။နေကောခန်းကြီး6နဲ့17မှာဘုရားသခင်ကပါပဲသူတို့တွေငါကျင်ဖို့မိဒီတဲတော်မှာဘုရားသခင်ကကျွန်တော်နဲ့အတူလာနေခြင်းတယ်။သူတို့တွေလက်လက်ပြီးသူတို့ဘုရားသခင်ဖြစ်ပြီသူတို့ဒီလက်ငါကြီးလူဖြစ်လိမ့်။အတိတ်ကတဲတော်ကဗိမ္မာန်တော်ပဲ။အဲဒီဗိမ္မာန်တော်ကျွန်တော်ကိုခန္ဓာပေါ့။အတိတ်က
ဒီမှာတော့ကောင်းကင်တန်ရှင်ဆုံးထာတာတဲ့မှာအပြစ်ဖြစ်လို့ဖြစ်ရှင်ကိစ္စကိုပြုလုပ်ပေးနေတယ်သူရဲ့ကျေးဇူးအပြင်ကျွန်တော်ကတင်ရေးရမယ်ဆိုတာယုံကြည်ပြီးတော့ကျွန်တော်နှလုံးသားအဖွင့်တော့နေ့စဉ်ကျွန်တော်ရဲ့အသက်တာမှာလည်းဖျားရှင်လာရောက်ဂိမ်းအောင်ပြီးတော့စိုးမိုးအုပ်ချုပ်သွားဖို့ဖြစ်ပါတယ်ဒါကြောင့်ဒီနေ့ကျရင်ဖျားခင်စိုးမိုးအုပ်ချုပ်ခြင်းခါနဲ့တာသမီရောက်တ
အစ်မန်ကိုရောက်တိုင်းရရှိနိုင်ကြပါစေလို့ကျွန်တော်နောက်ဆုံးဆန္ဒပြုလိုက်ရပါတယ်။ Yeshua Shin to die more.